ကျွန်တော်တို့စီကော့နဲ့အချင်းဆိုတဲ့အခါမှာပေါ့နော်ပါဝင်တဲ့ key တချို့ဟာတွေကိုပေါ့နော်အနည်းငယ်လေးဖော်ပြခြင်းပါတယ်ဆိုတော့ကျွန်တော်တို့ C နဲ့တချင်းဆိုတော့မဆိုရင်ကျွန်တော်တို့ C ရယ် A minor E minor F D minor G เนาะဒီ chord တွေကိုကျွန်တော်တို့တိဖို့လိုအပ်ပါတယ်ဆိုတော့ကျွန်တော်တို့ C ပေါ့နော် C chord ကကျွန်တော်တို့เนาะတိကွက်ရဲ့เนาะကျွန်တော်တို့လက်နံပါတ်1နဲ့ကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်ဆိုတော့မှကျွန်တော်တို့4ကျိုးပေါ့နော်လက်နံပါတ်2ကနေပြီးတော့4ကျိုးကိုဖိရမှာဖြစ်ပါတယ်ဆိုတော့မှကျွန်တော်တို့ဒီလက်နံပါတ်3ကနေပြီးတော့ကျွန်တော်တို့5ကျိုး3ကွက်ကိုကျွန်တော်ဖိရမှာဖြစ်ပါတယ်ဆိုတော့ဒါ C ကော့ဖြစ်ပါတယ် we a minor ကျွန်တော်တို့ဒီမှာလက်နံပါတ်1ကကျွန်တော်တို့1ကျိုးပေါ့နော်1ကျိုးကိုဖိရမှာဖြစ်ပါတယ်ဆိုတော့မှလက်နံပါတ်2ကကျွန်တော်တို့1ကွက်မှာဂီတာရဲ့နံပါတ်4ကျိုးကိုကျွန်တော်ဖိရမှာဖြစ်ပါတယ်နောက်ပြီးလက်နံပါတ်3ကဂီတာရဲ့ဂျူပေါ့နော်နှစ်ကွက်မှာပဲကျွန်တော်တို့ဖြည့်ရမှာဖြစ်ပါတယ်ဆိုတော့ဒါ A minor ဖြစ်ပါတယ်เนาะကျွန်တော်တို့ဒီမှာ1 2 3เนาะဆိုပြီး E minor တော့เนาะလွယ်လွယ်လေးပါဆိုတော့ကျွန်တော်တို့လက်နံပါတ်2ကနေပြီးတော့ကျွန်တော်5ဂျူနှစ်ကွက်မှာဖြည့်မယ်လက်နံပါတ်3ကနေ3ကကျွန်တော်တို့เนาะ4ကျိုးကိုဖြည့်မယ်ဟုတ်ဒီပေါ့2နဲ့3လက်နှစ်ခုစလုံးကကျွန်တော်တို့နှစ်ကွက်မှာပေါ့เนาะ5ကျိုးနဲ့4ကျိုးကိုကျွန်တော်ဖြည့်ရမှာဖြစ်ပါတယ်ဆိုတော့ဒါ E minor ဟုတ်ပြီ F ကြတော့ကျွန်တော်နည်းနည်းလေးကြိုက်ရတာပေါ့เนาะအခုမှဂီတာကြိုက်တဲ့လူအတွက်တော့နည်းနည်းတော့ခက်တယ်ပေါ့เนาะဘယ်လိုဒီမှာ F ကလက်နံပါတ် 1 တိကကျွန်တော်တို့ဒီပေါ့เนาะဒီအောက်ဆုံးတစ်ကျိုးနဲ့နှစ်ကျိုးကိုကျွန်တော်ဖြည့်ရမှာဖြစ်ပါတယ်เนาะဖြည့်ရမှာဖြစ်ပါတယ်နောက်တော့မှကျွန်တော်တို့ဒီလက်နံပါတ်2နှစ်ကကျွန်တော်တို့3ကျိုးကိုပေါ့နှစ်ကွက်မှာ3ကျိုးကိုဖြည့်ရမယ်လက်နံပါတ်3ကကျွန်တော်တို့5ကျိုးเนาะဂီတာရဲ့3ကွက်မှာပေါ့เนาะဂီတာရဲ့3ကွက်မှာဒီ5ကျိုးကိုဖြည့်ရမှာဖြစ်ပါတယ်နောက်ပြီးလက်နံပါတ်4เนาะ4က5ကျိုးเนาะ sorry 4จุบ่เนาะ4จุก็ต้งกั่วมาจารย์ผิดมาဖြစ်ပါတယ်ဆိုတော့ဒါ F ပေါ့เนาะ F ဖြစ်ပါတယ်ဆိုတော့ဒီလက်မှာကအပေါ်ဆုံးจุလည်းဒီလိုဖြစ်နိုင်တယ်ဆိုရင်ဖြည့်လို့ရတယ်เนาะတကယ်လို့ဒီလိုမဖြစ်နိုင်ဘူးဆိုရင်ဒီအပေါ်ဆုံးจุကိုမခောက်ပဲနဲ့ဒီဟုတ်ရောเนาะ5จุကနေပြီးတော့ဒီ1จุချင်းထပ်လို့ရပါတယ်ဆိုတော့ဒါ F key ဖြစ်ပါတယ်เนาะဟာ1จุရယ်3จุရယ်5จุရယ်4ကျိုးရယ်เนาะဟုတ်ပြီဒါဆိုရင် D minor ကြတော့ဒီမှာလက်နံပါတ် 1 က1ကျိုးကိုပေါ့เนาะ2ကွက်မှာနှိပ်ရမှာဖြစ်ပါတယ်နောက်ပြီးတော့မှလက်နံပါတ် 2 ကကျွန်တော်တို့3ကျိုးကို2ကွက်မှာဖြည့်ရမှာဖြစ်ပါတယ်လက်နံပါတ် 3 က1ကျိုးကို3ကွက်မှာဖြည့်ရမှာဖြစ်ပါတယ်ဆိုတော့ဒါ D minor ပေါ့เนาะဒီမှာD minor ဖြစ်ပါတယ်နောက်ပြီးနောက်ဆုံး G ပေါ့နော် G ကတော့ကျွန်တော်တို့မှာလက်နံပါတ်2ကကျွန်တော်တို့5ကျိုးပေါ့နော်2ကွက်မှာ5ကျိုးကိုဖြည့်ရပါမယ်လက်နံပါတ်3ကကျွန်တော်တို့3ကွက်မှာ6ကျိုးကိုဖြည့်ရမယ်နောက်ပြီးတော့မှလက်နံပါတ်4အောက်ဆုံးကျိုးပေါ့နော်အောက်ဆုံးကျိုးကိုကျွန်တော်3ကွက်မှာဖြည့်ရမှာဖြစ်ပါတယ်ဆိုတော့ဒါ G key ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ C ရယ် A minor ရယ် E minor ရယ် F ရယ် D minor ရယ် G ရယ်အဲ့ဒါကိုအဆင်ပြေအောင်လေ့ကျင့်လို့ရပါတယ်